action ဒီတစ်ပတ်ဘာတွေထူးခြားသွားလဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်စပင်းညှက်လိုက်တာပါကျွန်တော်တို့ DBH Motors ကကောင်းထပ်ပါ COVID ကာလ promotion တွေကလည်းကား brand တိုင်းလိုလိုလုပ်နေကြတယ်ဆိုတော့ Kia မြန်မာကအခုဆိုရင်မြန်မာ Plaza မှာ10ရက်ကနေ12ရက်နေ့ထိ Kia road show လုပ်နေတယ်အစိုးရဝန်ထမ်းများအားလုံးအတွက်ဆိုရင်တော့ဝင်ငွေခွန်နဲ့ commercial tax တွေ registration tax တွေပေးစရာမလိုဘူးနောက်တစ်ခုအနေနဲ့ Kia Optima ဆိုရင် group buy promotion အခုထိချထားတော့မယ်ဆိုတော့ Optima ကို 41,500 မြန်မာငွေနဲ့ဆိုရင်တိန်း580ဝန်းကျင်မှာကြမယ်ပူဂျော့ကားကြီးလည်းမြန်မာ Plaza road show မှာပြထားတယ်သူကရောဘာ promotion တွေပေးနေလဲဆိုတော့အရေးကြတဲ့ဝယ်မယ်ဆိုရင်ပထမ3လဘန်ဒိုးပေးစရာမလိုဘူးဒေါင်းပေးမန့်အနေနဲ့တော့ကားတန်ဖိုးရဲ့ 10% ကနေစပြီးပေးလို့ရမယ်BMW မြန်မာကလည်းမိုးရသည့် promotion အနေနဲ့ဇူလိုင်31ရက်နေ့ထိ BMW ကားတွေကိုအခမဲ့စစ်ဆေးပေးမဲ့ promotion လုပ်နေတယ်။ software version update တွေ၊ car aircon, brakes တွေအကုန်လုံးကို free စစ်ဆေးပေးနေတယ်။ okay ဒါဆိုရင်တော့ဒီတစ်ပတ်ကားအကြောင်းလေးတွေဆက်ပြောရအောင်။ပထမဆုံးတစ်စီးအနေနဲ့ Mitsubishi Mirage 2020အစပိုင်းတော့ကထိုင်းမှာ announce လုပ်ထားတဲ့ Mitsubishi Mirage ပုံပြောင်းအတစ်က covid ဖြစ်သွားတာကြောင့်အခုချိန်ထိ market ထဲမှာတူတူကျကျမတွေ့ရသေးဘူး။ထုတ်လုပ်မဲ့ရက်တွေမိတ်ဆက်မဲ့ရက်တွေ specification တွေအခုချိန်ထိတည်ချာမထွက်လာသေးဘူးအခုပုံမှာမြင်ရတဲ့အတိုင်းပဲ update mirage အစ်စ်ကအဟောင်းပုံနဲ့ဘာမှမဆိုင်တော့ဘူးအခု mirage အစ်စ်က Mitsubishi ရဲ့တခြား model တွေလိုမျိုး design language အတိုင်းပဲဖြစ်သွားပြီဆိုတော့ဒီ 1.2 1.3 ကားတွေကြားထဲမှာအရင်တုန်းကလိုမျိုးရုပ်ထွက်ရတော့တုံးမနေတော့ဘူးအပြင် body color အတွက်ဆိုရင်အခြား color အစ်စ်ရွေးချယ်စရာများလာမယ်ဥမာအဝါတို့အနီတို့ခုနလမ်းမှာရှိတဲ့ infotainment screen ကိုလည်း option လုပ်လို့ရလာမယ်။ကျွန်တော်သိထားတဲ့အတိုင်းပဲ 1.2 liter 3 cylinder engine မျိုးစနဲ့ပဲလာမယ်။ 98 horsepower 100 Nm of torque ကိုထုတ်ပေးမယ်။ဒုတိယအနေနဲ့ Ford ကသူတို့ရဲ့ Bronco ကိုပြန်လည်အသက်သွင်းလိုက်ပါပြီ။ official ထွက်လာတဲ့ video အရ Bronco family မှာရွေးချယ်စရာ၃မျိုးရှိမယ်။ 2 door Bronco, 4 door Bronco, နောက်ဆုံးအနေနဲ့ Bronco Sport. Bronco Sport လို့နာမည်ပေးထားတဲ့အသေးစား SUV size နဲ့လည်းလာမယ်။Bronco အစ်စ်ကို official ချပြမှာတော့ July 23ရက်နေ့ဆိုတော့နီးနေပါပြီ။တေချာတဲ့သတင်းတွေအရတော့ကားအလုံးက 4-wheel drive ဖြစ်သွားမယ်။ Terrain Management System အစ်စ်တွေပါလာမယ်။ Ford ရဲ့အဆိုအရ Suspension Technology အစ်စ်တွေကိုလုပ်ထားတယ်ဆိုပေမဲ့ Bronco ရဲ့မူလအငွှိတက်တွေမပြောင်းတော့လုပ်ပေးထားမယ်လို့ပြောပါတယ်။ Bronco ရဲ့မူလအငွှိတက်တွေအကြောင်းပြောနေရင်းနဲ့ပဲအခုပြောင်းလဲလာမယ့် Model အစ်စ်မှာလည်းတကားတွေကိုဖြုတ်လို့တက်လို့ရပါမယ်။နောက်ဆုံးတစ်စီးအနေနဲ့ကတော့အားလုံးစိတ်ဝင်စားမယ့် Toyota တစ်စီးToyota ရော Asia Market တွေခြေလမ်းကောင်းတစ်ခုလှမ်းလိုက်ပြီလို့ထင်တယ်။အရင်တနေ့ကအထိုင်းမှာကျင်းရသွားတဲ့ Corolla Cross က Compact SUV တစ်စီးအနေနဲ့ Corolla lineup ထဲမှာပါသွားမယ်။ SUV market ကကောင်းတော့ SUV တွေစိုက်ဆုံထုတ်ကြလဲမဆန်းတော့ပါဘူး။အခု Corolla Cross ရဲ့ size က CHR နဲ့ RAV4 ကြားမှာရှိမယ်။ TNGA platform အစ်စ်ကိုပဲတုံထားပြီးတော့ကားရဲ့အရှည်က4460 wheelbase က2640 mm စီးရှိပါမယ်။CHR လို့အရင်သေးမှမဟုတ်ဘူးဆိုတော့ဒါကတော့အားရစရာပဲ Interior အပြင်အစင်ကတော့ CHR နဲ့နည်းနည်းလေးဆင်မယ် Engine ရွေးချယ်စရာအပိုင်းက 1.8 liter version ရဲ့ Hybrid version ရဲ့ရမယ်ကားကိုမိတ်ဆက်ကလေးက Asia မှာပဲစပြီးမိတ်ဆက်တာဆိုတော့အာရှနိုင်ငံတွေကိုဦးစားပေးထားတာအသိတာတယ်အဲ့ဒါကြောင့်များအကယ်လို့မြန်မာနိုင်ငံကိုရောက်လာမယ်ဆိုရင်တော့ဈေးလေးမစိုးရင်တော်တော်လေးကိုစိတ်ဝင်စားစရာကောင်းမယ်ကားစီးဖြစ်မယ်လို့ထင်တယ်အခု Corolla Sedan ဈေးက550ဆိုတော့Corolla Cross ကိုရောအဲ့ထက်နည်းနည်းပဲပို့ပေးရမယ်ဆိုရင်တော့အဲ့ဒီဈေးတန်းမှာအရမ်းမိုက်သွားမယ်လို့ထင်တယ်။ဒါဆိုရင်မိတ်ဆွေရော Corolla Cross ကိုမြန်မာနိုင်ငံမှာဈေးသေးတက်တက်တာနဲ့မြင်ရမယ်ဆိုရင်ရောဘယ်လိုနေမလဲ။အောက်မှာဆွေးနွေးသွားနိုင်တယ်။မနှက်ပြန်ကြရင်တော့မျက်နှာတစ်ထားတဲ့တီတီလေးနဲ့အတူပြန်လာခဲ့ပါမယ်။